ဟုတ်ပြီဒါဆိုရင်တင်ချာနဲ့ပတ်သက်တာကိုတီးပြီးဆိုရင်ရှိတ်နဲ့ဆရာတို့ပုံလေးတွေလောက်တာကိုတစ်ချက်ထပ်ပြောအောင်အဲ့တော့ဒီနေရာမှာတဲ့အာပါဠိယူမယ်ဆိုရင်အဲ့ဒီမှာပါဠိယူလိုက်မယ်ဆိုတော့ဒီကောင်လေးပဲယူလိုက်မယ်နော်ပါဠိယူလိုက်မယ်အဲ့ဒါလေးယူပြီးတော့ဒီနေရာမှာဆွဲလိုက်မယ်အမှုဒီဆိုရမယ်နော်ဒါဆွဲယူလိုက်ဆိုရင်အကောင်ကိုဘာလုပ်မယ်ဆိုရင်ကဲကျာပုံလေးထဲလိုက်မယ်ကွာဒီချာနော်ဒီချာတဲ့ကိုထဲချင်တဲ့ပုံလေးပေါ့ဘယ်ပုံလေးထဲမလဲဆိုဟောတော့ကိုဘကထဲပေါ့နော်ဟုတ်ဆရာဘယ်ပုံထဲမလဲဆိုနည်းတာရှိတယ်ဟုတ်ပါတော့ဒီပုံလေးဒီပုံလေးထည့်လိုက်ဒီပုံလေးထည့်လိုက်အဲဒီပုံလေးရဟုတ်နော်ဟောရတခါဆက်ဝိုင်းလေးထည့်ယူမယ်အဲဒီဆက်ဝိုင်းလေးနဲ့ဆရာဒီနားကိုဆွဲလိုက要跳里动了ဒီမှာအဝါတုံးလေးရှိတယ်နည်းနည်းလေးတန်းပြလိုက်ဆလဲလိုက်မယ်ဒီမှာထည့်ပြလိုက်မယ်ဟာတိုင်းကြီးနေตู่เลยป่องแท้ไปละไอ้ตัวมะตัวอ่ะอสินกินจ่อๆไอ้ตัวนี่มันป่องแท้ไปเออถ้าสมปาถูกละเอ้ยควบป่องกันเลยเนาะป่องกันเลยเก็บไว้ไอ้นี่มาดูลุ้ชินน่ะดิมาลุ้รู้ยากดิอันตรายเว้ยว่าสวายวายอะเราโหอเมยเอาแท้ไปละก็เอาละအမေရောက်ချက်ပြလိုက်ပြီးနောက်တဲ့ဆက်ဝိုင်းတဝိုင်းထိုက်ယူအဲဆက်ဝိုင်းနေမှာလေးချာအဲ့တော့ဘုရားအဆူရောင်းတော့ပြလိုက်ရောင်းတော့ပြရင်တော့အာဒီနေရာလေးမှာပြေးချက်ပြလိုက်အဲ့တော့ဘုရှင်ရောင်ဒီပဲထဲလိုက်မယ်အမေရောင်ထဲမယ်အရာဟုတ်တက်ပဲယူလိုက်မယ်အယူစားကြီးရောဟိုတို့ဒီပဲဟိုတို့ဒီပဲအဲ့ဒါလေးရမယ်နောက်တဲ့ဆက်ဝိုင်းလေးထည့်ယူမယ်ပြီးရင်ဒီနေရာလေးမှာထည့်လိုက်မယ်အရာဟုတ်အမေတုံးပြလိုက်မယ်ဟိုတို့ဒီနေရာအာနော်ဒီရင်အာဒီကိုဆရာမဒီချက်ပြလိုက်မယ်အာဒီညီအောင်လေးချက်ပြလိုက်မယ်အမေအောင်ချက်လိုက်အဲဒါမျိုးလေးပေါ့ဟုတ်ပြီနော်အဲဒီမှာမဆက်လို့ရတယ်လေဆိုတော့အဲဒီကောင်ကြီးတုံးရတယ်ဆိုရင်ဒီလို
สอนยองอยู่ยองที่ยองนี่ตัวอเมเทล่ะมีไอ้มาว่าไอ้มาที่กองไม่ยังไงดีดอกคงนี้ไอ้ดีดอกคงอยู่ที่ยามาไหนจู่เลยอะไรไปสาวไงมั้งสาวมันยาวไปอะไรมั้งมีสิ่งเดียวဆိုရင်အောက်ထုတ်ပုံစံမျိုးပေါ့တော့ပါเนาะအဲ့လိုမျိုးတွေနဲ့လေရှိတ်ကိုငါတို့လူတွေကိုဟိုအမျိုးမျိုးဖန်တီးလို့ရတယ်ပေါ့เนาะရမလားရမှာเนาะနောက်ပုံထဲတာတော့တည်ပြီเนาะပုံထဲတာကကဲထားပါတော့ဒီမှာလေးတော့အဲ့ဒီတွေကိုပုံထဲမှာเนาะစိတ်ပြေတယ်စိတ်ပြေပစ္စာเนาะပုံကိုဒီကောင်ကြီးချက်မယ်ဆိုရင်ဆိုတော့ချက်ပြီးတော့ပေါ့ပုံရပြီအဲ့တော့အဲ့ဒီပုံကိုတို့ဘာလုပ်မလဲဆိုလို့ရှိရင်ဒီမှာဒီရှိတ်အစပင်ရှော့ရိုက်ပါနော် insert နော် insert အမှာစပင်ရှော့နော်အစပင်ရှော့နှိပ်လိုက်မယ်ပြီးရင်ဒီမှာ screen clipping ဆိုတာနှိပ်လိုက်မယ်အဲပြီးွားရင်ခါဆောင်အဲဖြူွားကြည့်လားဟုတ်ပြီးဆိုငါတို့ကဒီမျက်နှာပြင်အပြည့်ယူမလားအပြည့်ယူရင်အပြည့်ဆွဲတကယ်လို့ငါတို့ကအပြည့်မယူအာဒီလောက်ပဲယူမယ်ပေါ့ဥမာဒီမှာနော်ဒီလောက်ပဲယူမယ်ဆိုလို့ရှိရင်ဒီလောက်ပဲဆွဲကိုဒါမှမဟုတ်ဒီလောက်လေးပဲယူမယ်ဆိုဒီလောက်ပဲဆွဲအတို့ကအပြည့်ယူမယ်ဆိုရင်အပြည့်ဆွဲပြောချင်တာဟုတ်ပြီနော်ကဲအပြည့်ပဲဆရာဆွဲကြလိုက်အပြည့်ဆွဲလိုက်ဆွဲပြီးလွတ်လိုက်အဲဒါဆိုရင်တစ်ခါတယ်ဆိုရင်ဆွဲရိုက်တာတစ်ခါတယ်ဒီတောင်းဝင်တယ်ဘယ်ဟိုဝင်သွားပြီဝင်သွားပြီဆိုရင်အဲ့ဒီကောင်ကဘယ်ရောက်တော့ရွှေ့လို့လည်းမရဘူးဟုတ်လားရွှေ့လို့ရအောင်တစ်ခါပြောတယ် watch test တွေကဒီ high test ကိုနှိပ်လိုက်မယ်အဲဒါဆိုရင်ရွှေ့လို့ရတယ်ဟုတ်ရှိလားဒီနားလောက်မှာထားလိုက်ပြရှေ့ပြီးတော့ဘာလုပ်လို့လဲနည်းနည်းတူသေးမယ်ပေါ့နော်သေးမယ်ဆိုတော့တောက်ကနေသေးမယ်နော်ဒီခါလေးရနေဘယ်တော့မှမသေးရအောင်နော်ဒီခါလေးရနေတောက်ကနေပဲသေးမယ်အဲ့တော့တောက်ကနေသေးလိုက်မယ်ဟုတ်ပြီဒါလည်းရမယ်ဒါလည်းရပြီဆိုရင်အဲ့ဒီမှာ format တွေကမှ picture style ထဲမှာပုံစံမျိုးရှိတယ်ဘောင်လေးတွေပေါ့ဘောင်ထည့်တာပေါ့ဥမာဒီလိုထည့်မလားဟုတ်လားဒါမှမဟုတ်ဒီလိုပုံစံလုပ်မလားအဲဒါမှမဟုတ်ဒီလိုလားဒီလိုလားအဲဒီလိုလားဒီလိုလားစသဖြင့်ပေါ့နော်ကိုဘယ်လိုပုံစံမျိုးလုပ်လဲပေါ့အဲဒီလိုကြီးဘယ်လိုကြီးလဲဟာနော်အဲဒီလိုမလို့ခံအဲဒီတိုင်းလေးတုံးခြင်းနဲ့ဆိုရင်ဒါလေးနှိပ်လိုက်ပေါ့အဲဒါဆိုဒီတိုင်းလေးရဟာနော်အာဒါ page border အဲ့ဒီ border ပါအဲရောင်းချက်ဟဲ့ဟုတ်တယ်ဟာ border အနီလေးထွက်လာနော်အဲ့တော့ပစ္စာအဖက်ပစ္စာအဖက်ကတော့အဖက်ထက်ထဲတာပေါ့နော်အာဓမ္မလေးရှိသေးတယ်လားအဲ့ဒါမျိုးနေဒါဟိုတခါတို့စာလောက်တော့ကလည်းလောက်ခဲ့ပြီပါလေတမ်းပြီရနော်ဟုတ်ပါတော့ဒါမတုံးတော့အဲဒီတိုင်းလေးပဲထားလိုက်ပါအဲဒီလိုမျိုးလဲလုံးလို့ရတယ်ရမလားအာလေးလောက်ကြည့်လိုက်နော်နောက်ပဲဆိုတော့ဆရာတို့ဒီ Microsoft Word ကဒီပါရေနော်အာဆရာ80ဘိုင်းသွားပြီးတော့ဗောနော်80ဘိုင်းသွားတော့